မင်္ဂလာပါရှင်ရန်ကုန်ခေတ္တကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ရာနေချီစစ်ကောင်စီတပ်ဖွဲ့ဝင်များအလံဖြူထောင်အညံ့ခံတဲ့တပ်ပုံ AA စစ်ဦးစီးချုပ်ထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်အလံဖြူထောင်ပြီးအညံ့ခံနေသည့်ရာနေချီသောစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့မွတ်စလင်များပါတပ်ပုံနှစ်ပုံကိုအာရခတပ်တော် AA စစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကယနေ့မေလ6ရက်မနေ့က Twitter ကို H လူမှုကွန်ရက်မှာထုတ်ပြန်ထားပါတယ်ဗိုလ်ချုပ်ထွန်းမြတ်နိုင်ထုတ်ပြန်ထားတဲ့ပုံနှစ်ပုံမှာနေကြောင်ဆောင်တပ်ဖွဲ့ဝင်များဟုယူဆရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များနဲ့စစ်ကောင်စီကလက်တလောခေါ်ယူစစ်တပ်နဲ့ပေးထားတဲ့မွတ်စလင်များလည်းပါဝင်သူကိုတွေ့ရပါတယ်။တပ်ပုံကမေလ၄ရက်နေ့ကရိုက်ကူးထားတဲ့ပုံဖြစ်ပြီးဒါဇင်နဲ့ချီသောမွတ်စလင်လက်နက်ကိုင်များကအလံဖြူထောင်ထားပြီးမင်းနားမှာစစ်ကောင်စီတပ်ဖွဲ့ဝင်ရာနဲ့ချီထိုင်နေသူကိုတွေ့ရပါတယ်။ပုံပါစစ်ကောင်စီတပ်ဖွဲ့ဝင်နဲ့မွတ်စလင်များမှာမြည်သည့်နေရာဒေသကဖြစ်တီကိုဗိုလ်ချုပ်ထွန်းမြတ်နိုင်ကထည့်သွင်းပြောဆိုထားခြင်းမရှိပေ။သုံးသက်သူတဦးကမှပုံပါမွတ်စလင်များနဲ့စစ်ကောင်စီတပ်ဖွဲ့ဝင်များမှာဘူဒီတော်မောင်တော်ဒေသကဖြစ်နိုင်ပြီးဘူဒီတော်မောင်တော်ဘက်မှအေကထိုးစစ်အရှိန်မြင့်ကစစ်ကောင်စီတပ်ရင်းများကိုတိုက်ခိုက်နေပြီးအဆိုပါတပ်ရင်းများကစစ်သားများလက်နက်ချအညံ့ခံသည့်ပုံဖြစ်နိုင်ကြောင်းသုံးသက်ပါရ။မူတည်တော်မောင်တော်တိုက်ပွဲများမှာအာနာသိန်းစစ်ကောင်စီဟာမွတ်စလင်များကိုအတုံးပြုခြင်းမရှိဟုညှိဆိုချက်ကို AA စစ်ဦးစီးချုပ်ကတက်တည်ပြသည့်အနေဖြင့်စစ်ကောင်စီတပ်ဖွဲ့များနဲ့အတူမွတ်စလင်လက်နက်ကိုင်တို့ချို့ပါလက်နက်ချအညံ့ခံနေခြင်းကိုထုတ်ပြန်ပုံရပါသည်။သို့သောပုံပါစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့မွတ်စလင်များတွင်မြည်သည့်လက်နက်ခဲယမ်းမှမတွေ့ရဘဲလက်နက်ချအညံ့ခံကလေးကအာရခတပ်တော် AA ကသိမ်းဆည်းထားပုံရပါသည်။ဓာတ်ပုံထဲပါအလံဖြူကင်ဆောင်ထားတဲ့မွတ်စလင်နဲ့ပတ်သက်ပြီး AA စစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကယခုလိုပြောထားပါသည်။ရဲရဲတောက်ဒုပင်ကလေးတွေတတိကဲတွေရာဇဝင်ထွန်းလောက်အောင်ဆွမ်းတဲ့ဒုတိုင်းဒုပြင်လွတ်လပ်ရေးကိုအာဇာနည်သွေးတွေအယိုးကြည်ကြည်ဒုပြေဒုမြေခစ်ဆွေးကိုပြောင်းပြန်ခစ်တစ်ကိုစီမံလွတ်လပ်ဖို့အတိတ်ထံညီစေနော်ဒုရဲဘော်ခြိတက်ကြစို့တူပြောပြောဘဲညာဘဲညာဟုရေးသားထားပါတယ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကမွတ်စလင်နဲ့ပတ်သက်ပြီးမြည်သည့်အတိတ်ဘက်ကိုဆိုလိုခြင်းအားမသိတော့လဲနောက်ထပ်သုံးသက်သူတဦးကယခုလိုသုံးသက်ပြောဆိုပါတယ်ဗိုလ်ချုပ်ကဘာပြောချင်တာလဲဆိုတာကိုတိတိကျကျမသိပေမဲ့ကျွန်တော်အမြင်ကစစ်ကောင်စီနဲ့ပေါင်းနေတဲ့မွတ်စလင်တွေမွတ်စလင်လက်နက်ကိုင်အဖွဲ့အစည်းတွေကိုတတိပေးနေတာလို့မြင်ပါတယ်စစ်ကောင်စီလောက်ကမွတ်စလင်နဲ့တပ်ဖွဲ့တွေကိုတယောထားပုံရပါတယ်ပြီးတော့စစ်ကောင်စီကရခိုင်တိုက်ပွဲတွေမှာမွတ်စလင်တွေကိုပါလူသားတိုင်းကာအဖြစ်အသုံးပြုနေတာကိုပုံနှိပ်တကွတက်တည်ပြနိုင်တာလည်းဖြစ်ပါတယ်ဟု၎င်းကသုံးသက်ပြောဆိုပါတယ်အာနာသိန်းစစ်ကောင်စီဟာရခိုင်ပြည်တွင်းကမွတ်စလင်များကိုအတင်းအဓမ္မခေါ်ယူကာရခိုင်တိုက်ပွဲမှာအသုံးပြုနေပြီးအထူးသဖြင့်အကြမ်းဖက်မွတ်စလင်လက်နက်ကိုင်များဖြစ်တဲ့ ARSA, ARA နဲ့ ISO တို့ဖြင့်ပူးပေါင်းပြီး AAR တိုက်ခိုက်နေပါတယ်။လက်ရှိဗူဒီရောင်မောင်တော်တိုက်ပွဲမှာလည်းစစ်ကောင်စီနေကြားဆောင်တပ်ဖွဲ့ဝင်များဟာယခုမေလပထမပတ်တွင်128ဦးထပ်မင်းဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားကြပါတယ်ရခိုင်တိုက်ပွဲအတွင်းကဘင်္ဂလားဒေ့ရှ်နိုင်ငံသို့ထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များ900ထပ်မင်းရှိနေပြီးဘင်္ဂလားဒေ့ရှ်အစိုးရကမြန်မာဘက်စစ်ကောင်စီထံသို့ပြန်လည်လွှဲပြောင်းပေးထားကြောင်းဘင်္ဂလားဒေ့ရှ်မီဒီယာများကရေးသားထားကြောင်းသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်တရင်ကတော့ပေါင်းတီတွင်အမျိုးသားများကိုလူငယ်များကိုစစ်သားဖြစ်စုဆောင်းနေသူနွားချံကုန်ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဝင်လိုက်တိုက်ခတ်ခံရပြီးသေဆုံးတဲ့တရင်ကိုတင်ဆက်ပေးပါမယ်ပဲခူးတိုင်းပေါင်းတီမြို့နယ်မှာစစ်မှုထမ်းဥပဒေဖြင့်လူငယ်များကိုစစ်သားသည့်ဖြစ်စုဆောင်းနေသူနွားချံကုန်ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဝင်လိုက်ပြစ်ခတ်ခံရပြီးသေဆုံးသွားကြောင်း3631 PPDF တပ်ရင်းဆက်သွယ်ရေးနှင့်တရင်ပြန်ကြားရေးတာဝန်ခံကပြောပါရယ်မေလ9ရက်နေ့မွန်လယ်တနားရီချိန်ပဲခူးတိုင်းပြည်ခရိုင်ပေါင်းတီမြို့နယ်နွားချံကုန်အုပ်စုကုန်းတာရွာနေအုပ်ချုပ်ရေးမှူးဝင်လိုက်ကိုပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်3631 PPDF တပ်ရင်းတပ်ခွဲကတောပရင်အဖွဲ့ကသူ၏နေအိမ်သို့တွားရောက်ပြစ်ခတ်ရာပွဲချင်းပြီးသေဆုံးသွားကြောင်းသိရပါရယ်နွားချံကုန်ကျေးရွာရဲ့ပထမအုပ်ချုပ်ရေးမှူးဟာ BDM များရဲ့ပြစ်ခတ်မှုကြောင့်သိဆုံးခဲ့ကြောင်းရင်းနောက်ဝင်းလိုင်ကမြည်သူမအုပ်ချုပ်ရေးမှူးမလုပ်ရဲလျင်၎င်းကိုယ်တိုင်အုပ်ချုပ်ရေးမှူးလုပ်လို့ကြောင့်စစ်တပ်ကိုတွားရောက်အသိပေး၍အုပ်ချုပ်ရေးမှူးယာရုတာဝန်ရခဲ့ကြောင်းအုပ်ချုပ်ရေးမှူးဖြစ်လာသောအခါလေယာဉ်မြေကိစ္စများတွင်ပြည်သူများထံမှအတင်းအဓမ္မငွေညစ်ခြင်းစစ်မှုထမ်းဥပဒေအရဟုဆိုကလူငယ်များကိုစစ်သားသည့်ဖြစ်ဖမ်းဆီးခြင်းညနေမွေးစီးရဲနွမ်းပါတဲ့လူငယ်များကိုတပ်သားသည့်ဖြစ်စုဆောင်းခြင်းမိဘလုပ်ကျွေးနေသောလူငယ်များကိုစစ်မှုထမ်းရဲ့အတွက်ဟုဆိုကခေါ်ဆောင်ခြင်းများလုပ်ဆောင်ခဲ့ကြောင်းသိရှိရပါပါတယ်ပေါင်းတီမျိုးနဲ့အတွင်းကြံရှိနေတဲ့အုပ်ချုပ်ရေးမှူးများအနေနဲ့စစ်ကောင်စီအလို့ကျစစ်မှုထမ်းဥပဒေဖြင့်လူငယ်များကိုတပ်သားသည့်စုဆောင်းခြင်းများလုပ်ဆောင်မည်ဆိုပါကဝင်းလိုင်ဖြစ်စဉ်ကိုနမူနာယူကြရန်နဲ့အမြဲဆုံးနှုတ်ထွက်ကြပါရန်သတိပေးထားကြောင်းသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်တရင်အကြောင်းကတော့ပလောမျိုးနယ်ထမင်းမစားကျေးရွာကစာတင်ကြောင်းမှာတက်ဆဲထားတဲ့စစ်တပ်စခန်းကိုတိုက်ခိုက်တဲ့တရင်ကိုတင်ဆက်ပေးပါမယ်။
ตอนนี้นายได้ปลอมอยู่ในทมิมซาจิวาซาตินจามาตัดสวยทารีอาจารย์เป็นเสด็จสแกงโกวิ่งเอาใจใครเขยลูที่ดูกากวยจำรอปลอมยิ่งขยันใจยิ่งเจ้าที่กันนี้ทุกอย่างมาเลยเมื่อไหร่ในยันนี้มันจะไปงาปลอมอยู่ในทมิมซาจิวาซาตินจามาตัดสวยทารีอาจารย์เป็นเสกเอาสิตัดสแกงโกที่ดูกากวยจำรอปลอมยิ่งขยันแม่เจ้าใจยิ่ง ในการเมื่อมหาเมฆผู้บังเสจ้ากิ่งมิวตากากวยเจกี้อันเดียวใจยังคนเอกจะเข้มอุปยันแทงเก็บไปเอรีนี่ยาวันที่ใจเว็บยันแทงเชื่อว่าเกลือตียาวารีใจเว็บด้วยในการเมื่อมหาเมฆผู้บังเสจ้าก็จะสมุทรยาวเยเชวอดียาวจ้าส่งเก็บไปมหาเมฆผู้บังจะก็เชวอชียาวมาสู้ยันยาเรตยันยาชีเกดลูอาจารย์เพื่อนเสกเอาสิบก้าที่เกิดที่สองนามยาเบเมอาทิตย์ใจชินิโกสงสารนิเจพิจารุติชียาวารี สลัดเจสเปเมตินเจ้าอารมณ์สลิมเนี่ยงสมโยเนโรมาใจเว็บเจ็บว่าไปเสด็จพม่าชาวอุติโซเนตินิโกเจสเปว่าไหมมาคุยได้เมื่อบุกย้ายสลิมโยเนมอยาปฏิลาบายจะไปเจียวอันนี้มาอาจารย์เพื่อเสด็จเนตตอนนี้จะพูดมีอาจารย์ใจเว็บเจ็บว่าเกจ้ามีบุกย้ายแม่งาใจยันทามาติชียาวารี เมื่อเรียนในมอเลตนาเองก็ภาษาเนสเจมาทลาร์เรพกันสิเนสังเกตมีป่าวินโดจำเป็นเสด็จยินดีเนจะไปเจียวอันนี้เนมีสมุยลูกสาวนี้ดอที่ดูกากวยจะพูดว่ามีใจใจด้วยส่งก็ได้เว็บพิเคบีมินเนสเกจจะพิบวางเกจ้าที่ชียาวารีทุกตัวเป็นอะไรที่แค่จะจีมาที่ดูกากวยจะพูดมีแบบมาและเนมีลุยยามมีอาตัวจะเป็นเลสุขภาพเกียบีจำเป็นเสด็จมีอะไรเป็นเลสุขภาพตัวจะ สวัสดีใครมุกมีบุคคลแม่งาใจเย็นเชื่อว่ามีอาการผิวโลกเจ็บเพี้ยเจ้าที่ชียาวารีทุกปีมันจะได้งั้นสมโยนี่มาเลยจำเป็นเสด็จเสด็จเจ้าเนี่ยสกัดจีโก้ไม่สวยพิเคใจใครเขยามาสุดท้ายเจ้าอุติส่งเกจ้างั้นสมโยนี่ปากกาพะเพื่อทำมาที่ชียาวารี เอวิลาสกอยันเน่แม่นายมาเงาสมโยเน่เนจิยาอันนี้มาอาจารย์เพื่อเสด็จเสด็จเจ้าโกไม่ใช่ใจใครเขยามาเสด็จเจ้าอุติส่งวีต้องอุทยานยาชิเกจ้าทุกปีเมื่อเนยันเน่ยาใบมาเนจิยาเน่จีกงยาจามาอาจารย์เพื่อเสด็จเสด็จเจ้าโกไม่ใช่ใจใครเขยามาเสด็จอันยาบยาที่ใกล้ใจยาชิเกจ้าที่ชียาวารี สวัสดีใครมุกงั้นสมโยนี่ที่ดูกากวยเอพเวงั้นสมปากกาพะงั้นสมโยนี่ปากกาพะเอพเวเวมีอาพิจารดอช่วยจูบอยู่เจ้าจ้าเอพเวนั่นดูไฟเจ้าจ้าเอพเวดีดอวิเจ้าจ้าเอพเวเลยยงเจ้าจ้าเอพเวงั้นเนี่ยเจ้าจ้าเอพเวเนี่ยอาเมติเจ้าจ้าเอพเวรู้กะผู้บังลูกสาวเกจิมพิจารดิชียาวารีสวัสดีใครมุกมาเสด็จเจ้าอุติส่งเกลือลูกงั้นสมโยนี่ปากกาพะเอพเวกะทุกยันท้าเจ้าดิชียาวารี